ကောလင်းမြို့နယ်မှာစစ်ကောင်စီခန့်အုတ်ချုပ်ရေးမှုတွေနှုတ်ထွက်စာတွေအပြိုင်တင်နေကြပါတယ်။ကိုဗစ်တတိယလိုင်းဟာသေဆုံးသူပုံများနေတဲ့အတွက်မပေါ်စကြဘူးကိုအေအေကထုတ်ပြန်လိုက်ပါတယ်။ဒီကြောင့်လေးပါဝင်တဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။စကိုင်းတန်းဒေသကြီးကောလင်းမြို့နယ်အထွေထွေအုတ်ချုပ်ရေးဦးစီးဌာနဒုတိယမြို့နယ်ဦးစီးမှုအပါအဝင်စစ်ကောင်စီခန့်အုတ်ချုပ
န်းဆောင်လိုတဲ့စိတ်ဆန္ဒမရှိတော့တဲ့အတွက်နှုတ်ထွက်ရတာဖြစ်တယ်လို့ဖော်ပြထားပါတယ်။ကောလင်းမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှာတာဝန်ထမ်းဆောင်နေတဲ့မြို့နယ်ဒူဦးစီးမူချမ်းပြည့်အောင်ဟာစစ်ကောင်စီလက်ထက်မှာတာဝန်ထမ်းဆောင်ဖို့ဆန္ဒမရှိတော့တဲ့အတွက်ပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာနှုတ်ထွက်ခဲ့ပါတယ်။အခုနှုတ်ထွက်သွားတဲ့အုပ်ချုပ်ရေးမှူးတွေဟာကောလင်းမြို့နယ်ကရင်းတိုက်ကျေးရွာအုပ်စုမိုးနံကျေးရွာအုပ်စုအုတ်ကန်ကျေးရွာအုပ်စုမင်းကုန်းခန္တာကျေးရွာအုပ်စုတရဲချင်းကျေးရွာအုပ်စုကျိုးပင်ကျေးရွာအုပ်စုတောင်ကြားအုပ်စုနဲ့တကောင်းအိုင်အုပ်စုအုပ်ချုပ်ရေးမှုတွေပဲဖြစ်ပါတယ်။အခုလိုစစ်ကောင်စီကအုပ်ချုပ်ရေးမှုအများအပြားနှုတ်ထွက်တာဟာကောလင်းမြို့နယ်အတွင်းစစ်ကောင်စီတောက်တိုင်အုပ်ချုပ်ရေးရန်ရာတွေမလဲပတ်နိုင်တော့ပဲပြိုပြက်စပြုတ်နေတာလည်းဖြစ်ပါတယ်ခင်ဗျ။ပြူစော်ရီအဖွဲ့ဝင်တွေနဲ့ဒလန်တွေကိုပြင်းပြင်းထန်ထန်တုံ့ပြန်သွားမယ်ဆိုပြီးလောင်းလုံးမြို့နယ်ပြည်သူ့လုံခြုံရေးတပ်ပေါင်းစုကသတိပေးထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီကိုအားပေးအားမြောက်ပြုနေတဲ့လူတစုနဲ့သတင်းပေးဒလန်တွေပြူစော်ရီအဖွဲ့ဝင်တွေရဲ့စရင်ကိုအတိအကျရထားပြီလို့လည်းထုတ်ပြန်ချက်ကနေတဆင့်သတိပေးလိုက်တာဖြစ်ပါတယ်။လောင်းလုံးမြို့နယ်ဟာသတင်းနိုင်တိုင်းဒေသကြီးတဝဲခရိုင်ထဲမှာတရှိပြီးတော့နေစဉ်လိုလိုဆက်အာဏာရှင်အလိုမရှိကြောင်းဆန္ဒပြနေကြစေမြို့နယ်တစ်ခုလည်းဖြစ်ပါတယ်ခင်ဗျ။တရိန်နိုင်တန်ဒီတာကြီးပလောမြို့နယ်မှာလဲလက်ကူးကျေးရွာအုပ်ချုပ်ရေးမှူးဦးသနိုင်ဆိုသူယာရုကနေနှုတ်ထွက်လိုက်ပါတယ်။ပြန့်နှံ့လာတဲ့နှုတ်ထွက်စာထဲမှာကိုရီးကိုရာအရာ၎င်းကျမ်းမာရေးစီးပွားရေးအခက်အခဲတွေကြောင့်တာဝန်ထမ်းဆောင်ဖို့အခက်အခဲရှိလို့ယာယီအုပ်ချုပ်ရေးမှူးအဖြစ်ကနေမိမိသဘောဆန္ဒလျောက်နှုတ်ထွက်ကြောင်းရေးသားထားတာပဲဖြစ်ပါတယ်။နှုတ်ထွက်စာတင်တဲ့ဇူလိုင်5ရက်နေ့မနက်ပိုင်းတုန်းကဆိုရင်အဆိုပါအုပ်ချုပ်ရေးမှူးအိမ်ရှိမှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့သေးတယ်လို့လဲဒေသသွင်းသတင်းဌာနတချို့မှရေးသားထားပါတယ်ခင်ဗျ။မြန်မာနိုင်ငံအတွင်းကိုဗစ်တရားလိုင်းကာလမှာကူးစက်သေဆုံးသူအရေအတွက်တွေပိုများနေလို့လုံးဝမပေါ်ဆကြဘူးကိုရခိုင်မျိုးသားအဖွဲ့ချုပ် ULAA ကထုတ်ပြန်သတိပေးတိုက်တွန်းလိုက်ပါတယ်။အခုကာလဟာအရင်ကာလတွေနဲ့မတူဘဲနိုင်ငံရေးအခင်းကျင်းအောက်မှာတရှိလို့သတိကြီးကြီးထားရမယ့်အနေအထားဖြစ်တယ်လို့လည်းဆိုပါတယ်။မြန်မာပြည်အနှံပြားမှာလည်းကူးစက်မှုတွေခက်ဆစိတ်တွေ့လာနေရပြီးအခုရက်ပိုင်းမောင်တောင်မြို့မှာကူးစက်ခံရသူတွေဟာဒေသခံတွေမဟုတ်ပဲပြည်မကနေနိုင်ငံတာဝန်ထမ်းဆောင်ဖို့ရောက်ရှိလာသူတွေဖြစ်ကြောင်းလဲ ULAA ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒီအပြင်မှာအာဏာသိမ်းစစ်ကောင်စီအနေနဲ့ COVID-19 ရောဂါနဲ့ပတ်သက်လို့ကြိုတင်ကာကွယ်တားဆီးစစ်ဆေးခြင်းလုပ်ငန်းတွေကိုထိထိရောက်ရောက်မလုပ်နိုင်သေးဘူးလို့လဲ AA ကထုတ်ပြန်ပါတယ်။ဒါကြောင့်ပဲကမ္ဘာ့ကျန်းမာရေးအဖွဲ့ WHO နဲ့ကျန်းမာရေးဌာနရခိုင်ပြည်ပြည်သူအာဏာပိုင်အဖွဲ့တို့ကထုတ်ပြန်တဲ့ဒေသနယအမိန့်တွေကိုတသွေးမသိမ်းတိကျစွာလိုက်နာကြဖို့နဲ့မပေါ်ဆကြဖို့ကိုအထုသတိပေးကြောင်းရခိုင်မျိုးသားအဖွဲ့ချုပ်ကသတိပေးခဲ့တာလည်းဖြစ်ပါရယ်ခင်ဗျ။အာဏာသိမ်းစစ်ကောင်စီရဲ့တပ်တွေကရန်တမ်းပစ်ခတ်လို့ဗန်မျိုးနယ်တွေကညောင်ကုန်းကျေးရွာမှာရှိတဲ့လူနေခြံဝန်းတစ်ခုတည်းကိုလက်နက်ကြီးကြီးကျရောက်ပောက်ကွဲခဲ့ပါရယ်။ပောက်ကွဲမှုကြောင်းနေရင်အတွင်းထိခိုက်ပျက်စီးမှုတွေဖြစ်ခဲ့ကြောင်း KNU ကထုတ်ပြန်လိုက်တာပါ။အလားတူပဲပန်မြို့နယ်တွင်စေအုစုလောက်ခန်းခမာယာ439တက်ခွဲ2 BGF 3314တရင်တက်ခွဲ2ပူပေါင်းအဖွဲ့နဲ့ KNLD တရင်1တို့ဇူလိုင်1ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဆိုပါတိုက်ပွဲဖြစ်တဲ့နောက်ပိုင်း KNU တထုံခရိုင်ပန်မြို့နယ်အတွင်မှာစေအုစုကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေကြလို့လည်းသိရပါတယ်ခင်ဗျာ။ပြည်သူအများစုကကိုဗစ်ကာကွယ်ဆေးတွေထိုးပြီးပြီဆိုပေမဲ့ကူးစက်မှုဆက်လက်မြင့်တက်နေတာဟာ Delta Virus မျိုးကွဲကြောင့်ဖြစ်ပြီးကာကွယ်ဆေးကထိရောက်မှုနည်းပါးနေပွဲရှိတယ်လို့အစရေထိပ်တန်းပညာရှင်တယောက်ကပြောကြားလိုက်ပါတယ်။ဒါပေမဲ့အိန္ဒိယမှာ April ကစပင်ပေါ်ပေါက်ပြီးကမ္ဘာတစ်လောကူးစက်မှုမြင့်တက်နေတဲ့ Delta မျိုးကွဲအပေါ်ကာကွယ်ဆေးရဲ့ထိရောက်နိုင်စွမ်းနဲ့ပတ်သက်လို့တိတိကျကျတန်ဖိုးဖြတ်ဖို့တော့ဆောလွန်းနေသေးတယ်လို့အစရေ COVID-19 ဆိုင်ရာအမျိုးသားပညာရှင်အဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူ Rambar Lisa ကဆိုပါတယ်။အခုလိုမျိုးကောက်ချက်ချတဲ့အထိပြောဖို့ဆောလွန်းတာဟာအပြည့်အဝကာကွယ်ဆေးထိုးနှံပြီးတဲ့ပြည်သူတွေအကြားချုံငုံကြည့်မယ်ဆိုရင်ကူးစက်တုံးနှိမ့်ချနေတာကြောင့်ရယ် Virus စစ်ဆေးစမ်းသပ်မှုကိုပြည်သူတွေအကြားသပြင်းညီမလုံဆောင်နိုင်တာကြောင့်ရယ်တခြားခက်ခဲရှုပ်ထွေးမှုတွေရှိနေတာကြောင့်ရယ်ပဲဖြစ်ပါတယ်။
နိုင်ငံအတွင်းမှာဒေတာဗိုင်းရပ်မျိုးကွဲဟာအားကောင်းတဲ့ဗီဇမျိုးကွဲအဖြစ်ထွက်ပေါ်လာတာကြီးမားတဲ့ကူးစက်မှုဖြစ်ပွားမှုကြီးစီကိုဦးတည်သွားစေနိုင်တယ်လို့အစရိရဲ့အကြီးဆုံးကျန်းမာရေးထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ရဲ့စေးထိုးနှံပေးရေးအရာရှိချုပ်ဖြစ်သူပါလီစာကAFP ကိုပြောပါရယ်ဒီဇင်ဘာလကစခဲ့တဲ့အစရိနိုင်ငံရဲ့ကာကွယ်ဆေးထိုးနှံပေးရေးလုပ်ငန်းစဉ်ဟာကမ္
ကုဆတ်ဖြစ်ပွားမှုတွေအပေါ်အနိကသုတိသနစောင့်ကြည့်နေကြတာလည်းဖြစ်ပါတယ်။ကာကွယ်ဆေးထိုးနှံပေးမှုကြောင့်ပြည်တွင်းကုဆတ်မှုနှုန်းဟာတနေ့ကို900လောက်ပဲရှိတော့တဲ့အထိကြာစင်းသွားခဲ့ပေမဲ့ဒေတာမျိုးကွဲကုဆတ်မှုပြင်းထန်လာတာနဲ့အတူကုဆတ်ဖြစ်ပွားနှုန်းဟာမကြသေးတဲ့ရက်တွေအတွင်း300နီးပါးအထိကိုရှိလာခဲ့တာပါ။ နေစဉ်ကုဆတ်နှုန်းရဲ့တဝက်လောက်ဟာခလင်းငယ်တွေကြားမှာဖြစ်ပြီးတော့ကုဆတ်သူတွေရဲ့တဝက်ဟာကာကွယ်ဆေးထိုးနှံပြီးတဲ့အရွယ်ရောက်ပြီးသူတွေဖြစ်နေပါတယ်ခင်ဗျာ။ နောက်ဆုံးအနေနဲ့ကိုဗစ်-19ပတ်သက်တဲ့သတင်းတစ်ပုဒ်ကိုလည်းတင်ဆက်ပေးချင်ပါသေးတယ်။မြန်မာနိုင်ငံမှာကိုဗစ်တတိယလိုင်းကာလအတွင်းကူးစက်မှုကသေဆုံးနှုန်းမှာမြင့်တက်လာတာတင်ပြပေးတာဖြစ်ပါတယ်။ဆိုတော့ကူးစက်မှုအခြေအနေတချို့ကိုလည်းပြောပြချင်ပါတယ်။စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရတော့ဇူလိုင်9ရက်နေ့တရက်ထဲမှာပဲကိုဗစ်အသေပြုလူနာသစ်3000နီးပါးအ
ไอ้เดกะลูอุยี 3,400 จอเตซ้องท่าอะบาเรစက်ကောင်စီကဘယ်လိုပဲစ조사ထိန်ချုပ်နေပေမဲ့နေပြည်တော်လိုနေရာမျိုးမှာတော့မှစပြီးတော့မနိုင်မနှင်းဖြစ်တဲ့အတန်တွေကိုကျမ်းမာရေးဝန်ထမ်းတွေစီကကြားနေရပြီးမတ်ဈေးနှုန်းတွေကလည်းနှစ်ဆနီးပါးကိုတက်လာခဲ့ပါပြီ။ဒါကြောင့်ပဲပြည်သူတွေအနေနဲ့အရင်ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အတိုင်းတတ်နိုင်သမျှလိုက်နာနေထိုင်ကြဖို့ကိုဒီနေရာကနေပဲတိုက်တွန်းလိုက်ရပါတယ်။ပလင်းနံပါတ်တက်အောင်ဒီမှာဟုတ်ပလင်းနံပါတ်တက်တက်ပြီးတော့ဝါဘီဒီယိုလိုက်ပါဒီမှာဘီဒီယိုလိုက်ပါအားမှာသိအောင်လေးနော်ဟိုဘက်ကမြစီမတီဗီကိုကြည့်ရှုနေကြတဲ့မိဘပြည်သူအားလုံးကိုဗစ်-19အန္တရာယ်ကနေကင်းဝေးကြပါစေလို့ဆုမွန်ကောင်းတောင်းအပ်ပါတယ်ကျွန်တော်တို့သတင်းတွေနဲ့အတူတူပြန်ဆောင်ကြပါမယ်